Number formatting number formatting number day formatting number format beta number formatting ဒီကနေ့လေကျွန်တော်ဒေါ်လာဆိုင်လေးတက်လိုက်ပါပြီ ပြီးကျွန်တော် copy ဆိုင်ကိုလည်းကျွန်တော်ဆက်ချလိုက်မှာဖြစ်ပါတယ် ဒီဒေါ်လာဆိုင်တက်တဲ့ဟာကျွန်တော် အဲ့တော့မြန်မာလုံးနဲ့ကျွန်တော်ဖော်ပြပေးချင်တာပါတယ် အဲ့ဒါဆိုရင်ကျွန်တော်ဒီနေ့မှာ font selected နေရာမှာ font ကျွန်တော်ရိုက်မယ်ဆိုရင် academy ဆိုတဲ့မြန်မာ font လေးကိုကျွန်တော်ရိုက်လိုက်ပါမှာဖြစ်ပါတယ် မြန်မာလိုလေးနဲ့ကျပ်ပြီးကိုမလေးလေးနဲ့ဖျားပြီးတော့ဖော်ပြပေးထားတာကိုမြန်မာမှာဖြစ်ပါတယ်အဲဒီမြန်မာလိုလေးနဲ့ကနေလေးကျပ်ပြီးကိုမလေးလေးနဲ့ဖျားပြီးတော့ဖော်ပြပေးထားတာကိုမြန်မာမှာကျွန်တော်ဘာအကယ်ဒမီဆိုတဲ့ဖွန်လေးကိုရွေးလိုက်တဲ့အတွက်မြန်မာလိုမြန်မာကျန်နေတဲ့ဖော်ပြပေးတော့ဒီရက်တော့ ဖုန်းနဲ့ဆိုလို့ရှိရင်အင်္ဂလိပ်ဖုန်းနဲ့ပေါ်ပြပေးတာကိုမြန်မာဖြစ်ပါတယ်။ရပြီကျွန်တော်ပါဆန်ဆိုတဲ့ဟာတစ်ခုထပ်ရှင်းပြပေးမှာဖြစ်ပါတယ်။ပါဆန်ကကျွန်တော်တို့ပါဆန်ဆိုတဲ့ဟာတရားနဲ့ပြောတာတဲ့အတွက်ကျွန်တော်တို့ကတိတဲ့ပို့ပြီးတော့သတ်မှတ်လို့မရပါဘူး။ဥပမာကျွန်တော်တို့ဒုညာဓမ္မ၊ကနန်အဲ့ဒီမျိုးဒုညာဓမ္မ ညာတသမအားလေကျွန်တော်ဆက်လက်မှလိုက်ပြီးတော့ဒါကဒီရခိုင်နှုန်းလေးပါစနေလေးကိုနှိမ့်လိုက်မယ်ဆိုရှင်ဒါလေးလေးကရခိုင်နှုန်းနေတဲ့ပေါ်ပြပေးတာအများမှာဖြစ်ပါတယ်ပြီးရင် ဒီမှာကျွန်တော်ကနေလေးကိုကျွန်တော်ရေးထည့်လိုက်မှာဖြစ်ပါတယ်အဲ့ဒါလေးဆက်လက်မှပြီးတော့ဒီမှာ comment လေးကိုကျွန်တော်နှိမ့်လိုက်မှာဖြစ်ပါတယ်အဲ့ဒါဆိုရှင်နာမခုဆယ်ရာသုံးလုံးတဖြတ်ဖြတ်ပြပြီးတော့ ရတဖြာရတဖြာဆိုပြီးတော့ကောမလေးလေးဖြတ်ပြီးတော့ဖော်ပြပေးထားတာမြန်မာဖြစ်ပါတယ်ခုဆယ်ရာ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 အဲ့ဒီလိုမျိုးသုံးလုံးတဖြာသုံးလုံးတဖြာနဲ့ကောမလေးထည့်ပြီးတော့ဖော်ပြပေးထားတာမြန်မာဖြစ်ပါတယ် ဆိုရှင်ဒီဒသမကေကနလေးနဲ့ဒီမှာဖော်ပြပေးတာတဲ့ဒီဒသမကေကနလေးတွေကိုကျွန်တော်တို့ကအတူရှော့လို့လုပ်ပါမယ်ဒီလုံးကားနေရတလုံးဖြစ်တာတယ်ဆိုတဲ့ဟာဒသမလေးကိုနောက်မှာနှစ်
decimal place လေးကို short လိုက်တာ ဖြစ်ပါတယ် ဒီ တတော် အနေနဲ့ နှလုံး ပြည့်သွားတယ် ဆိုရှင် decimal လေးတွေကို တို့လိုက်တာ ဖြစ်ပါတယ် အဲ့ဒါပြီး ကျွန်တော် နောက်ထပ် သင်ရန်စာကတော့ number format ကျောင်း ဖြစ်ပါတယ် ဒီ ကျွန်တော် 43 KYAT 43 KYAT S ကျအဲ့တော့စနစ်ကျ KYAT S ကျအဲ့တော့ကျွန်တော်ဒီနှလုံးကျွန်တော်ပေါင်းလို့ရစာလုပ်ပါမယ်ဒီနှလုံးဒီမှာရှိတဲ့ ကလမနာဒီအေရီယာမှာရှိတဲ့ဒီလိုကျွန်တော်ပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အီကွယ်နဲ့နှိပ်ပြီးတော့ဒီအနေနဲ့အပေါင်းလိုက်ခဏရယ် ကျွန်တော်43ကျန်နဲ့စနစ်ကျန်လေးကိုကျွန်တော်53ကျန်ဆိုတဲ့ဒီစက်တဲ့ဒီနဲ့56နဲ့စုံတဲ့နေရာဒီ56နဲ့ပါအပေါင်းဒီ48ရှိဆိုတဲ့ဟာဒီရဲ့ဒီ48ရဲ့စုံတဲ့နေရာဒီကာလရံပြတဲ့ဒီစက်နှစ်ကွဲလေးကိုထည့်ပြီးအပေါင်းလိုက်တာဖြစ်ပါအတားလေးလည်းမဆိုရှင်အဖြစ်မထက်ပါဘူးဘာဖြစ်လဲဆိုရှင်ကျွန်တော်တို့ကီးဘောဒ်အနေပြီးတော့ဒီမှာ53ကျန်ဒီမှာ ဆနစ်ကျဆိုအဲ့ဒီမျိုးတက်စနစ်ကိုပေါင်းစုံလို့မျိုးဖြစ်သွားလို့ပါအဲ့ဒါဆိုရှင်ကျွန်တော်တို့53ကျန်တဲ့စနစ်ကျကိုဘယ်လိုပေါင်းလို့ရနိုင်လဲဆိုရှင်ကျွန်တော်ထပ်ရှင်းပြမှာဖြစ်ပါတယ်53ကျရဲ့စနစ်ကျရဲ့အဲ့တော့ကျွန်တော်ဒီအနေကလို့ကျွန်တော်ဒီလိုမျိုးဇလမ်းမှားရမှာဖြစ်ပါတယ်ဒီ နှလုံးဇလမ်းမှားတဲ့ပုံမှာပကိပုံမှာရှိဒီဇလမ်းမှားတဲ့နှလုံးပုံမှာမောင်းမှာညာဘက်ကလစ်မောင်းကိုညာဘက်ကလစ်နှိပ်ပြီးတော့ဒီတော့ format set ဆိုတဲ့ဟာနေလဲမယ်ဆိုရှင်ဒီနံပါတ်ဆိုတဲ့ format တစ်ခုပေါ်လာမှာဖြစ်ပါတယ်နံပါတ်တို့အလိုင်းတို့ font တို့ bold တို့ fade တို့ protection တို့ဆိုတာရှိတယ်မှာနံပါတ် pop ဟောစာအဲ့ဒါလေးပေါ်လာမှာအဒီအနေကျွန်တော်တို့မွေးချင်းဘူးဆိုရှင်ဒီအနေကုစလုံးကိုဇလမ်းမှားပြီးတော့ ကိုတင်နေတဲ့ကျွန်တော် number ဆိုတဲ့ဒီတောင်လေးမှာ number format ဆိုတဲ့ ID setting များကလေးကိုနှိမ့်ချရမှာဖြစ်ပါတယ်ဒီမျိုးပေါ်လာပြီးဆိုမှကျွန်တော်တို့လေက custom movement ကျွန်တော်ဆိုလိုပါဒီ custom ဆိုရေးပြီးတော့ဒီမှာ general ဆိုရေးရမှာဖြစ်ပါတယ် အဲ့ဒီ general ဆိုတဲ့စာလုံးလေးကအပေါ်ဆုံးမှာရှိတာဖြစ်ပါတယ်အပေါ်မှာ general ဆိုပေါ်လာလေ ပေါ်လာမှာဖြစ်ပါတယ်အဲ့ဒီဂျင်နရယ်ဆိုတဲ့ဟာဒီဆဲပေါ်မှာရေးထားတဲ့တန်ဖိုးလေးတွေရဲ့ default တန်ဖိုးလေးကို general လို့ခေါ်ပါတယ်အဲ့ဒီနောက်မှာကျွန်တော်တို့ပါဠိထက်ချင်တဲ့ဆိုရှင် KYATS ကျဆိုတဲ့ထက်ချင်ပါတယ်အဲ့ဒီကျကိုကျွန်တော်တို့နောက်မှာ clear space ပါလေးနေပြီးတော့စကားပြော perfect open inverted comma ဆိုရေးပြီးတော့ KYATS ကျဆိုတဲ့ဟာ ရေးပြရမှာဖြစ်ပါတယ်ပြီးစကားပြောပိတ်ပိတ်နဲ့ပြန်ပေးရမှာဖြစ်ပါတယ်ဒီစကားပြောအဖွဲရေးပြီးတော့ space တစ်ချက် ချပေးရမှာဖြစ်ပါတယ်ဒီနာပါတာကိုနဲ့ကျန်တဲ့ဂျာမန် space တစ်ချက်လိုချင်တဲ့ space ချပေးမှာ K180S ကျဆိုပြီးရေးပြီးတဲ့ချင်းမှာပိတ်လေးနဲ့ထပ်ပေးရမှာဖြစ်ပါတယ်စကားပြောပိတ်ပိတ်ထဲမှာထပ်ပေးရမှာဖြစ်ပါတယ် okay ကိုနေလိမ့်မယ် ဒီ custom ထဲမှာ general အောက်မှာ general နေပြီးတော့ကျဆိုတာရေးလိုက်မယ်ဆိုရှင်ဒီနေ့ကျွန်တော်တို့ကျဖြစ်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီမှာအပေါ်မှာ function ပေါင်းမှာ 53 ဖြစ်နေမှာဖြစ်ပါတယ်ဒီပေါ်မှာ53ကျဖြစ်နေတဲ့ဒါ test ဖြစ်သွားတာဖြစ်ပါတယ်ဒါလေးကိုဒါ number လေးပါအဲ့ဒီ number ကိုကျွန်တော်တို့ format set ထဲမှာတော့ထည့်တဲ့အတွက်ကျကိုထည့်ထားတဲ့ form number format ဖြစ်သွားမှာဖြစ်ပါတယ်ဒါဆိုရှင်ဒီနေ့လုံးကျွန်တော်ဒီလိုပေါင်းလဲဆိုတော့ကျွန်တော်ပြပြပြောင်းမှာဖြစ်ပါတယ်ဒီကွက်
equal keyboard မှာ equal နေပြီးတော့ ညီမြတ် ကြီးလေးကို ဒီ ညီမြတ် ကြီးလေးကို ထည့်ပြတဲ့အချိန်မှာ ဒီ 43 ဆိုတဲ့ e 49 ဆိုတဲ့ဒီ e 49 ဆိုတဲ့ဒီ cell အတွက်မှာရှိတဲ့ tempo 43 ရဲ့ အပေါင်းရဲ့ point လက္ခဏာ ရေးပြတဲ့အချိန်မှာ ဒီမှာ ဆနစ် e ဆနစ် ဆိုတဲ့ e 48 ဒီ mimi နောက်မှာကြက်တက်ပုံလေးတွေထည့်ပြီးတော့ပေါင်းချင်တယ်ဆိုလို့ရှိရင်ဘာလို့လဲလဲဆိုတော့ဒီ အဲ့ဒီကတ်စတန်ထဲမှာကျွန်တော်တို့ရဒီဂျန်နရယ်ဆိုရေးပေးရမှာဖြစ်ပါတယ်ဒီအပေါ်ဆုံးဂျန်နရယ်အဲ့ဒီမှာဂျန်နရယ်ဆိုပေါ်လာမှာဖြစ်အဲ့ဒီဂျန်နရယ်ထဲမှာကျွန်တော်ရေးချင်တဲ့ကျွန်တော်တို့က ဒီနံပါတ်ကျွန်တော်အင်ချာဆိုရေးပြီးတော့ပေါင်းချင်တယ်ဆိုလို့ရှိရင်ဘာလို့လဲလဲဆိုတော့ဒီစာတန်းကိုကျွန်တော်ရေးချင်တဲ့ကျွန်တော်တို့ကနံပါတ်ဖော်မတ်တာကိုဖြစ်ပါတယ်အဲ့ဒီနံပါတ်ကျွန်တော်အင်ချာဆိုရေးပြီးတော့ ထည့်ရမှာဖြစ်ပါတယ်။ဒီကျွန်တော်ပြပြပါဟာဒီဖော်မတ်ဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်။ ဒီ format ကြောင်းဖြစ်ပါတယ်ဘာလို့မှာဆိုကျွန်တော်တို့ကဒီနေ့ရွှေကစကူရနေ့ဝင်ပါ2019ဆိုတာ date format date format
ဒီ date နှစ်ခုကျွန်တော်ပြောင်းလဲမှာဖြစ်ပါတယ်ဒီ date နှစ်ခုဆက်လက်ပြီးတော့ right click format format ဆက်လာနေပြီးတော့ကျွန်တော်တို့ကနံပါတ်ဆိုရေးပြီးတော့အဒီနံပါတ်မှာဒီ decimal place ဆိုကျွန်တော်ဒီထည့်လိုက်မှာဖြစ်ပါတယ် decimal place short ချလိုက်တာဖြစ်ပါတယ်လေး okay ဆိုပြေးလိုက်မှာဆိုလို့ရှိရင်ကျွန်တော်တို့လေးကဒီ date format နေပြီးတော့နံပါတ်ဖြစ်သွားတာဖြစ်ပါတယ်ဒီနံပါတ်နေပြီးတော့ကျွန်တော်ဒီပြန်ချေခြင်းနဲ့ဆိုလို့ရှိရင်ဒီမှာ right click format set အဲ့ဒီမျိုးကျွန်တော်တို့ကမရွေးချင်ဘူးဆိုလို့ရှိရင်ဒီနံပါတ်မရှိတဲ့အဒီကောင်လေးနေပြီးတော့နံပါတ်အောက်မှာဒီလေးလေးပြည့်လို့ရပါလားများရှိပါလားအဲ့ဒီမှာကျွန်တော် date ဆိုတဲ့ဟာရွေးပြီးတော့အဲ့ဒီ date ကိုကျွန်တော်တို့လေးကအမှားဆုံး date format setting လေးကိုကျက်တဲ့ဒီ minute နဲ့ date လေးလေးဒီတော့ရွေးပြီးတော့တွေ့ပြလို့ရနိုင်ပါတယ်ဒီကောင်လေးရွေးတဲ့ simple date လေးရွေးပြီးတော့ကျွန်တော် OK ပေးလိုက်မယ်ဆိုရှင်စက်တလပိုင်း19ရက်နေ့2019ဆိုပေါ်ပြပေးမှာဖြစ်ပါတယ်အရှိမလာပါအလယ်မှာအရေးပါနောက်မှာခုနေပါလာရက်ခုနေနဲ့ပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီကောင်လေးကိုရွေးပြီးတော့ right click နဲ့က format setအဒီမှာကျွန်တော်တို့က date အဒီမှာကျွန်တော်တို့ကဒီ14မှာ2000ဆင်းနေဆိုစင်ပယ်တေးလေးရေးပြီးတော့ okay ပြေးလိုက်မယ်ဆိုရှင်စကွေးနေလူပါ2019ဆိုတာဖော်ပြပေးထားမြင်အောင်ဖြစ်ပါတယ်အဲတော့ကျွန်တော်တို့ကဒီအနေနဲ့ right click format set ရွေးချင်လဲရတယ်ဒီအနေနဲ့မရွေးချင်ဘူးဆိုလို့ရှိရင်ဒီအပေါ်ကနေပြီးတော့နံပါတ်တစ်ပါးရှိတဲ့ဒီပြားကလေးရွေးချင်လဲရပါတယ်ဒီမှာကျွန်တော်တို့ဘာရေးရမလဲဆိုရင် date ကိုရအောင်ပါအဲ့ဒီမှာကျွန်တော် long date နေနဲ့ကျွန်တော်ရေးလိုက်မှာဖြစ်ပါတယ်ဟိုဒီ simple date ကိုကျွန်တော်ဟိုရွေးချယ် date ရေးပြီးတော့ဒီပချောင်းမှာ simple date ရေးပြီး okay ဆိုပေးလိုက်မှာဆိုရှင်ဒီနေ့ကနိုင်ပါလား2019ဆိုတာကျွန်တော်ပြည်နေရဖြစ်ပါတယ်အဲ့ဒီမှာမိမိရေးချင်တဲ့ date ပုံစံလေးတွေကို copy ကိုရကျွန်တော်base ဒီနံပါတ်၄နှစ်ကိုကျွန်တော် date format အနေနဲ့ကျွန်တော်ပြန်ပြောင်းပေးမှာဖြစ်ပါတယ် format set အဲ့ဒီ format set ထဲကနေရောကျွန်တော်တို့ date အဲ့ဒီ date မှာကျွန်တော်တို့ပြုချင်တဲ့ date system format လေးတွေချက်တဲ့ရွေးရောတွေ့ပြုလို့ရနိုင်ပါတယ်ဒီမျိုးပုံစံဒီဇိုင်းလေးယူပြီးမဆလေး2010ဒီစင်ပယ်တေးပုံစံလေးကိုကျွန်တော်ရေးလဲမှာဖြစ်ပါတယ် okay ပြေးလဲမယ်ဆိုရှင်ဒီပါ2019ဆိုစင်ပယ်တေးအနာပါ format နဲ့ date format နဲ့အတူတူပဲဖြစ်ပါတယ် number နဲ့ date နဲ့ number ပဲဖြစ်ပါတယ်4388ဆိုတာ4388ဆိုတဲ့နံပါတ်ဒါပေါ်ကယနေ့ရက်ဆိုတဲ့နိုဝင်ဘာလ2019ဒေးပဲဖြစ်ပါတယ်နောက်တစ်ခုကျွန်တော်ရှင်းပြပေးမယ်အဖော်မက်ပိတ်တာပဲဖြစ်ပါတယ်အဲ့ဒီဖော်မက်ဒီဖော်မက်ပိတ်တဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဘာလို့ဆိုရှင်ဒီနံပါတ်လေးတွေကိုကျွန်တော်ကဒီ date format နေနဲ့ပြောင်းချင်တာဖြစ်ပါတယ်ဒါဆိုရင်ပထမဆုံးကျွန်တော်တို့လေးမိမိလုပ်ချင်တဲ့ date format လေးကိုရွေးရမှာဖြစ်ပါတယ်
ဒီ format beta လေးကိုပြရမှာဖြစ်ပါတယ်ဒါလေးကို monthly နဲ့ period လို့လည်းဒီဆက်လက်မဆိုရှင် date format ဖြစ်သွားတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ကဒီသတ္တမကိန်းနံလေးနေ common လေး style လေးနဲ့လုပ်ချင်တာဆိုရှင်ဒီကောင်လေးဆက်လက်မှာပြီးတော့မိ common style ပြောင်းချင်တဲ့ဟာလေးကိုဆက်လက်မှာပြီးတော့ format beta လေးရေးပြီးလဲမလဲမဆိုရှင် comment style လေးဖြစ်သွားတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ inch နဲ့လွတ်ချင်လို့ဆိုရှင် comment beta ရေးပြီးတော့ဆလမ်မလဲမဆိုရှင် inch ပုံစံလေးနဲ့ဖော်ပြပေးလိုက်တာဖြစ်ပါတယ်မြန်မာလိုကြမ်းနေတဲ့လွတ်ချင်လို့ဆိုရှင်ပြီးပြီးပြောင်းချင်တဲ့ဒီချက်အန်ဖိုလေးကိုဆလမ်မလဲပြီးတော့ format beta လေးရေးလိုက်မယ်ပြီးရင်မိချက်ချင်ဒီလေးရေးလိုက်မယ်ဆိုရှင်ဒါလေးကြက်တာဖိုလေးတွေဖြစ်သွားတာဖြစ်ပါလားဘောရခိုင်လူနေလဲကြောင်လို့လေလုံးချင်သေးတယ်ဆိုလို့ရှိရင်ရခိုင်တို့ဆိုတဲ့ဟာတိတ်တပ်ပုံကြီးရေးတာမှလုံးမရနိုင်ပါဘူးဘောတေကမငါနေပြည်လဲမဆိုရှိရင်ဒီဒီကညာတော့မှရခိုင်လူလေးရေးပြီးတော့ကျွန်တော် format beta နေပြီဒီ select မှလိုက်မယ်ဆိုရှင်ဒါလေးရရခိုင်လူလေးနဲ့ copy ပေးတာကိုနေရာမှာဖြစ်ပါလားအဲတော့ကျွန်တော်ဒေါ်လာစာလေးနဲ့ကျွန်တော်လိုချင်သေးတယ်ဆိုလို့ရှိရင20ဒေါ်လာဆိုင်လေးကိုဆက်လက်မှပြီးတော့ format beta လေးရေးပြီးတော့ကျွန်တော်တို့ဒီ number format လေးပြီးတော့ date format လေးကိုလုံးဒေါ်လာဆိုင်လေးဖြည့်ကုန်မှာဖြစ်ပါတယ်ခုကျွန်တော် form number format ကြောင့်ဒီစိတ်ရှင်းပြပြီးဖြစ်ပါတယ်ကျွန်တော်ပြောတဲ့သင်ခန်းစာကိုနားလည်မလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်